Jesuosin Agama Banida Mogosaro Piaye, Chocolate Doji Igedulin, Sambia Lazwa, Kana Lazwa, Titan Lazwa, Ginu Buzoja Bide Noma, the Town Doya, Neselegu, Piadu Lazan, Sangayeni, Iniapi, Jesuosin Agama Banida, Mogosaro Piaye, Chocolate Doji Egizabna, Meeting you, Buzome, Nijibe Pibaro de Kamia. A chu, the guard, the gama, bound to the gonova, Jesuosin Agama Banida, Mogosaro Piaye, Chocolate Dogu, Mimi the Jovu, Nimirua, Ascent Hawara, Mangondo Miro, Ginjo Buzome, Lu, Dilu Chani, Tangejava, the Rekna, Todo Leve Egizabna Comedy, Sumbiace, Ya, Cheni Mave. Jesuosin Agama Banida, Mogosaro Piaye, Chocolate Doi, Shishido, Turoganue, Nina U, Jubi the Gala, Eggy Zabna, Meet Jujarum, Ika Iwa Pibaro, ဆာဗနာသဘင်ပွဲလာရောက်ဆင်နွှဲကြတဲ့ပိဋကကိုယောဂီပေါင်းသူတော်ကောင်းတို့မြင်တွေ့နေရလို့ကပြတ်တက်လိုက်ပါတယ်ဆရာတော်ဖျားကြီးရဲ့ယုကလတ်တော်နောက်ဆုံးမိတ်လောင်းလိုက်တလားစီတို့တေဆောင်ကြီးညိုပူဇော်ရဲနေရာမှာရှိကကျောင်းတကမာကြီးတို့တင်လာမွေဖလားတွန်းကပတ်စာများကိုကျဲချကပူဇော်ကြီးညိုနေပါတယ်ခင်ဗျပိဋကတွေကလည်းတခဲနဲ့ကြက်ပြံမကြစီကားလာစွာ ဤသဘင်ပွဲကိုဆင်နွှဲလိုက်ပါပူဇော်ကြီးညိုကြပါれတဏှာတဏှာတို့မပေါအောင်များပြားလာတဲ့ပိဋကကိုတခဲနဲ့ယောဂီပေါင်းသူတော်ကောင်းတို့မြင်တွေ့ကြရမှာပါယခုဖြင့်ကျေးဇူးတော်ရှင်အဂါမဘာဏိတဗရန္တဝိမလမဟာထေရဟန္တာသခင်အရှင်သူမြတ်ကြီးရဲ့အဂိဇာဗနမိသူမြတ်နောက်ဆုံးနေကြီးဖြစ်ပါတော့တယ်ရှေ့က မင်္ဂမင်နာဝန်ခင်ပြီးတော့လာပါတယ်အဲ့ဒီဝန်ခင်လာတဲ့နောက်မှာလိုက်ပါကြီးညိုကြတဲ့ဒကာဒကမတွေယောဂီပေါင်းသူတို့ကောင်းတို့မြင်တွေ့ကြရမှာပါကျေးဇူးတော်ရှင်အဂါမဘာဏိတမဂုတ်ဆရာတော်ဖျားကြီးရဲ့ယုတ်ကလတ်တော်ဟာကရဝိတ်ဖောင်များနဲ့တောင်မှကြီးညိုပူဇော်ခံခြင်းမပြုတော့ဘဲနဲ့ဒကာဒကမအပေါင်းသူတို့ကောင်းတို့ဟာမိမိတို့ရဲ့ဆရာရဲ့ယုတ်ကလတ်ကိုမိမိတို့ကိုယ်တိုင်ပခုံးထမ
Pinsong, Buzo Lageva, we came here. Jesusin Egama Banida Baranda Wimula Mahati, Mogu Sharo Piae, Eggy Zabna, Madame Ringaha, Imdama Shaba Lazwa, Nindu Jara, Pippa, Pironzu, Yamananga, or Tawaluma, Priyati Tadana, Pati Pati Tadana, Pri Vida Tadana, Tadana, Toya, Tate, Tai. Mimi Kanaga, Jumiau, Dado of Pionera, Dado Junjan, Prenivan, Sanwano Mure, Jahana the King, Jizroshi, Egama, Panita, Baranda, Wimla, Mahati, Mugusaro, Piaye, Jonzo, Madandin, Savana, the Ringaya, Yogi Bonduro, Bonu, Miawatini, Minduyara, Lungere, Nipong Hazejo, Kalarunga, Jongai, Ujo, De, Seguria, Jonzo, Yoshin, Pingamiane, Madandin, Yagutare, Madangu, Pianle, Guu, Pobia, Jimmy, Pippa, Kamia. The Kusolusian, Jesusian, Mogosha, Piae, Chocolate, or you, Miss you like Bobby. Chaja Lele, Shujizile, Taji Chu in Niban Digu, Jojuyama, Sikeri. Tunta of Jilin, Simishin, Sakun, Wishu, Manzwe Chule, Shiko Uni, Mikeri.
Tony Juju Delululin, Nibu Chanji, Bime Bidu, Shami Ike, Aman Kelly, Mure Tinsi, Dauchi, Piai Yampu, Nanda, Koga, Mwimu Susan, and Murema, Jang Lai Meso, Jang Lai Dungi, Jizroshi, Ega Mabanita, Mogu Sharo Piai, Shokula Doma, Ade, Amuinada Mia, Nayua, Nabi, Yamabi, Dao. Nanda Kumya, Jane Lai Meso, Jane Lai Yumba Vekimya. ခုမြင်တွေ့ကြရတဲ့အတိုင်းပဲမိအောင်ဆုံးများထွင်းညင်ပြီးတကာလစာပနာကျင်းပခဲ့ရာဘောရောအင်းညင်တို့မှာရွေးရသူမိရှုမိဘများထွင်းညင်ပူဇော်ပြီးတကာလပူဇော်ခြင်းညွှန်ကြပါလေခင်ဗျာကျေးဇူးတော်ရှင်အေကာမဘာနိဒမဟုတ်ဆရာတော်ဖျားကြီးရဲ့ရုပ်ကလတ်တော်အားမိသိညူပြီးတဲ့နောက်အုပ်ပလင်စင်မြင့်ကနေပြီးတော့ဥယျာဉ်များပြပြန်းက ကျေးဇူးရှင်ဖြင့်မင်္ဂလာတိုက်တာတို့ကသုံးလို့ထွက်တာတပည့်ညမြတ်စွာဘုရားရှင်ရုပ်ွားတော်ရှိမှာကျေးဇူးရှင်မဟုတ်ဆရာတော်ဘုရားကြီးရဲ့ဓာတ်တော်မူတော်များကိုကျောင်းတကာကြီးဥကျော်သိန်းကျောင်းမကြီးဒေါက်တာလှတို့ကြီးညူပူဇော်ပြတ်တတ်ထားတာကိုပေးတတ်ပေါင်းသူတော်ကောင်းတို့မြင်တွေ့ကြရမှာဖြစ်ပါတယ်ကျေးဇူးရှင်အေဂါမဘာနိဒဗရန္ဒဝိမလမဟာထေ ရဟန္တာသခင်အရှင်သူမြတ်ကြီးရဲ့အယိုးတော်မှာဖြစ်တဲ့ဓာတ်တော်အသွေးတော်မှာဖြစ်တဲ့ဓာတ်တော်အကြည့်ရမဖြစ်တဲ့မြေလုံးတော်တစုံနဲ့ချိတ်ဆက်နေတဲ့လေယူတော်ကိုဖူးတွေ့ကြရမှာဖြစ်ပါတယ်ကျေးဇူးရှင်အေဂါမဘာနိဒဗရန္ဒဝိမလမဟာထေ ရဟန္တာသခင်အရှင်သူမြတ်ကြီးရဲ့အကြည့်ရမပြတ်တဲ့မျက်လုံးတော်ပါခင်ဗျာဒါကတော့ကျေးဇူးရှင်အေကာမဘာနိဒမဟုတ်ဆရာတော်ဖျားကြီးရဲ့ချိတ်ဆက်နေတဲ့လက်ရိုးတော်ပါဆရာတော်ဖျားကြီးရဲ့ ငယ်လုံးတော်ကိုမိုးရိမ်များထည့်ပြီးတော့ကြီးညိုပူဇော်ထားတာကိုဖူးတွေ့ကြရတယ်ဖြစ်ပါတယ်ခင်ဗျာဒီနေရာမှာအကြောင်းတိုက်ဆိုင်လို့ ဘုရုံဝန်ကျမ်းလာဓာတ်တော်ကံကိုတင်ပြပြရစီခင်ဗျာတက်တန်းရှိတဲ့ဖျားရှင်တို့ပြိဋိဘံဆံလုံးတဲ့အခါမှာရွှေဆိုင်ရွှေတုံးပေါ်မှာတခဲနဲ့ဓာတ်တော်ကြတော်မူပါတယ်တက်တန်းတူတဲ့ခင်မှာပွင့်တော်မူခဲ့ရတဲ့ဂေါရမဗုဒ္ဓရဲ့ဖျားရှင်ပြိဋိဘံဆံလုံးတဲ့အခါမှာရှင်မာကတ္တပဂုရုမြတ်ကြီးတစ္ဆာဒိဋ္ဌံတဲ့ကျမ်းပဲတေဇောရဖျားကြဓာတ်တော်ကြတော်မူပါတယ်ဓာတ်တော်ကြတော်မ
ဒီကနေ့ဒီနေ့ကတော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 ့ဒီနေ
Jane Aturo Ataro Pide, Dado Miaro, Pu Guerre Dado Miaro Pipai. Generation Egama Banida, Mogu Sharo Piaye, Mapu Maguere, Dato, San Kei Miane de Gua, Pu Guerre Dato Miaule, Puduja, Mepipai, Kamia. Aturoa Pide, Dadoa, Nio, Ataroa Pide, Dadoa, Shuyaune, Ajuroa Pide, Dadoa. อติอติอปิอปิอสั่นๆอันเคเกเนี่ยจิตรโลชินเอกามาปานิตะมุกุชะโรพะยีเนี่ยฎัตโตเมียวผู้ตุจาบาระเค้าเนี่ยไม่ปิอไม่กล้วยตะแค้เนี่ยชื่อนี่จาเนี่ยฎัตโตปิอปิผู้ยีเมียเนี่ยตะกว่าอติอติเล้ลงตะเปวยก้วยๆอะเปียๆต้วยเลยผิดนี่เลยฎัตโตเมียวเลยผู้ตุจาบาระจิตรชินเอกามาปานิตะ มุกุชะโรพะยีเนี่ยฎัตโตเมียวกูกูกวนยาจาเดอุจโจติงดอตินละอุปอกโจดอสีสินตะไซสิลิโคอสัชชิเดดกายินเสียยิเมอิมาฎัตโตเมียฮาอะเมมะเป็ดตูบวาเลียชิเดลูกเจนเราดิโลติชิยาบาระเคเมียดาซอลูชิยินจิซุชินเอกามาปานิตะมุกุชะโรพะยีเนี่ยจองดกายีอุจโจติงอิมากูกวนทาเดฎัตโตเมียบาเยคูตวินจาราโรจิซุชินเสียโรพะยี มีติญโยเซนกาลารงอ่ะอุปลินสิเมงอ่ะก้าวอยู่ด้วยชื่อแอนโนเมียဖြစ်ပါတယ်ဆရာတော်မြတ်ဖြားကြီးရဲ့အန်နိုဟာအန်နိုဘွားဖြစ်ပါတယ်ခင်ဗျဆရာတော်ဖြားကြီးကကွန်းဖုံးပေးလေးရှိလို့မလို့တွားတော်ဟာနီးရဲနေရမယ်အစားယခုကဲ့သို့ပလဲအစ်စ်များပါမှာအစ်စ်ပွန့်ထွန်းလာတဲ့အန်နိုအပွားအဆွေများကိုလည်းတွေ့ရမှာဖြစ်ပါတယ်ဒီအန်နိုဘွားကိုအပက်ပက်ကနေပြီးတော့ วิดีโอเยอะแยะเหมือนกันโยคีปองตูโรกาวนุจีญูโบยาอลุงาแยกูติเสปัตตะไลปาเดเยซูရှင်เอกามาปานิตะมุกุชะโรพะยีเยอันရှင်อันบวาโรเมียဖြစ်ပါတယ်ခင်ဗျာ